Amen.
어디가 나자자들이가 신념 명우다이 들어왔자 제대로 시간한다 뺏어빌다 못다 목을 시야로 비야지 이 년도구 우리마다 미호자 나이 마다냐 마피리도 자 시야로 비야이 기다 디고 나무게다 몰라 나비야 링아 상보고 니냐 피야비야 지어가 우서 비 대야보에 살라이 자야 하옹 우나메야 대사메구 대구에바 인하생하 대구냐니 도마에세 내양구라 월도와니 가라동야 지야메세 이시되구
တရားကတော့နှစ်ပိုင်းလုံးပါမယ်တရားဟောရတယ်ဒါလူငယ်အတွက်လည်းပါမယ်လူကြီးအတွက်လည်းပါရမယ်ပေါ့နော်အဲဒါကြောင့်ဒီနေ့နှစ်ပိုင်းလုံးပါတယ်တရားကိုပြနေတာကျင့်ဝတ်သုံးထွေကျင့်တတ်စေပြောပါလေနဲ့ကျင့်ဝတ်သုံးထွေကျင့်တတ်စေပါဘုရားဒါထွက်လာပြီးပွင့်ထွက်သွားပြီနော်အဲဆရာတော်ဘုရားကလည်းဦးဇင်းတို့ဦးတွေကြီးတဲ့ကဲဟိုမှာတွားရောက်ပြီးတော့တောင်းရှင်းကသူတို့ဟောမိဘူး တရားနဲ့တွားရောက်ပြီးတော့ကျေးဇူးဆက်လိုက်အောင်ဒါဆရာတော်ဘုရားလုပ်လိုက်တော့တွားကြောင်းကလေးဦးဇင်းတို့ဒီမှာရောက်လာအဲ့တော့ကျင့်ဝတ်သုံးတွေကျင့်တဲ့စီဆိုတဲ့တရားကိုတော့အဲတရားရှင်ကိုတော်မြတ်ကြီးအလောင်းတော်ဘုရားပါရမီဖြည့်စင်ချင်တာကဒါတော့ဆုလို့ရတရားတော်ဟာမဂ္ဂရာတည့်ရဲ့နေပြီးတော့တာလိတ်တိယဆိုတဲ့ရွာကြီးတွေ့ရမှာကေရာရဆိုတဲ့ခြင်းမင်းကြီးဖြစ်ခဲ့ပါတယ် ဒီလိုဒီကနာဆိုတဲ့ခြင်းမင်းကြီးဖြစ်စဉ်ချင်းကတော့ကျင့်သုံးခဲ့တဲ့ခြင်းဝတ္တရားတွေကိုအခြေခံပြီးတဲ့အခါမှာဦးဇင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးတရားဖြစ်တဲ့အခါကျတော့ဧဝေတဲ့ငါဘုရားရှင်ကိုယ်တော်မြတ်ကြီးသဗ္ဗညုတဉာဏ်တော်ကြီးရှားဝေရာအတွက်၄၀ကျင့်တဲ့ကဘာတိဖြစ်စည်းခဲ့တဲ့ပါရမီတော်တွေကိုပြန်လည်ပြီးတော့ကျင့်မယ်ဆိုရင်တော့အမြတ်ဆုံးသောလို့အကောင်းဆုံးသ
ောင်းပြီးတော့တရားကဟောခဲ့တာကိုဒီနေ့ခြေခံပြီးတော့တရားဟောလို့ဒါကျေလို့ဆက်ပြီးမှဖြစ်ပါတယ်။ဒါတော့ကြီးမှန်ဆိုရင်တော့လောကကြီးမှာရှိတဲ့ပုံပေါ်ကြီးကတော့အာဒါကတော့ဘာလို့မျိုးပဲဒါကတော့ဘာလို့မျိုးပဲအဒါကတော့ရှင်ပဲဒါကတော့ဘာမှပဲဒါကတော့ဝရှင်ပဲဒါကတော့ဘင်းရင်ပဲဝဆိုင်ရည်တွေလူမျိုးပေါင်းများစွာရှိကြပါတယ်။ပြောမယ်ဆိုရင်ဦးဇင်းတို့ဟိုတိုက်ရင်နဲ့ဖွဲ့မယ်ဆိုရင်တော့ဒါကတော့အာရှတိုက်ပဲဒါကတော့ရှီတောင်အာရှတိုက်ပဲဒါကတော့ဥရောပတိုက်မှာရှိတဲ့လူမျိုးတွေပဲဒါကတော့အမေရိကတိုက်မှာရှိတဲ့လူမျိုးတွေပဲလူမျိုးပေါင်းခွဲခြားမယ်ဆိုတော့အများကြီးရှိတယ်။ဝကျန်တဲ့နေရာပြောလို့ဆိုတော့ဘိုးဘုံမြို့မှတော့ကဒါအများကြီးအများကြီးရှိတာပဲเนาะ။အဲ့တော့လူမျိုးတွေအများကြီးရှိတဲ့နေရာရရှိဖို့လည်းကြီးကအေးလောကကြီးမှာပါတဲ့ဘလောက်ပဲများများအုပ်စုအပြင်ခွဲမယ်ဆိုရင်နှစ်အုပ်စုပဲရှိရဲ့။အုပ်စုအပြင်နှစ်အုပ်စုပဲ။နှစ်အုပ်စုပါဗျာ။ဒါနှစ်အုပ်စုကနံပါတ်1အုပ်စုကတော့အဲဒီဘက်ကလူမြတ်လူတော်အုပ်စုပြောပါရဲ့။လူမြတ်မြတ်လေမြတ်တယ်တော်လေတော်ပြောပါလေမြတ်လေမြတ်တယ်တော်လေတော်ပါလေဗျာအဲဆိုမြတ်လေမြတ်တယ်တော်လေတော်လေအဲနောက်တစ်ခါဒီဘက်ကဦးစင်းတို့နံပါတ်1ဥစုကတော့အဲသူလူယုတ်လူညံ့ဥစုတယ်သူကယုံလေယုတ်တယ်ညံ့တယ်ညံ့ဒါတော့ကြည့်ရတော့ဒီဥစုလူစုမှာကြည့်လိုက်တဲ့အခါကျတော့ဒီနံပါတ်1ဥစုပုံပေါ်ကြီးကတော့သူကယုံလေယုတ်ပြတယ်ညံလေညံပါဒါတော့ဒီဥစ္စာလို့ကြီးလိုက်လို့ဆိုရင်တော့အဲဒါများတော့ကြီးလိုက်လို့ဆိုရင်လောကကြီးမှာအဲဒီဘက်ကရှုပ်တဲ့ညံတဲ့ပုံပေါ်လေးပဲများရတယ်ဒါကြောင့်ဘုရားရှင်ကတော့မကြီးတာအဲတာလိတိယရွာကြီးမှာမဟာဝရတိုင်းရဲ့နေပြီးတော့တာလိတိယရွာဆိုတဲ့ရှိတယ်အဲဒီမှာဥစ္စာတို့ဘုရားတော်ကြီးဟာဟိုကေလာရခြင်းဝင်ကြီးဖြစ်ခဲ့တယ်အဲဒီမှာကေလာရခြင်းဝင်ကြီးဖြစ်တဲ့ခါကျတော့ဥစ္စာတို့ဘုရားတော်ကြီးဟာကိုနေတိုင်းနေတိုင်းကရရာချင်းမင်းကအစာရှာထွက်ရတယ်။ဒါလို့ရှိတော့ခြေပေါင်းကသူ့ရဲ့ခြေနဲ့တောင်းနဲ့ချီပြီးတော့ချင်ရတယ်။ဒါခြေပေါင်းတောင်းနဲ့ချီပြီးတော့ချင်တဲ့ဟိုဇက်ကြောင်းလေးတွေကတော့ဒီဘက်ကကတော်နဲ့အလုံးကတော့ဒါသိကြတယ်ကလေးတွေကိုဒါလေးနဲ့ပြောရမှာဆိုမျိုးလုံးတွေပြူလာမှာ။မဲတော့ဆိုတော့ဖောင်းဖောင်းဝင်တာတို့ရယ်။အဲ့တော့နော်။အဲ့တော့လူသားတွေတကယ်တော့ဟုံးကိုထောက်ပြောတယ်မဖြီးလိုက်တော့နော်။ဖြီးပြီးရင်ဒီပုံမှန်လေးဖြီးနော်။အဲစိတ်ခဲရှိတဲ့တိုင်းအာမလို့ပါဘူးเนาะအဲဒါလေးအဲသူသားလေးကမေးတဲ့နေရာမှာစိတ်အဖြတ်ခင်းဆိုထတာမအော်လိုက်ဘူးเนาะအဲဒါတော်တော့အယပါရအော်လိုက်တော့ပလင်မောက်ဘုန်းကြီးလိုက်တယ်ပလင်မောက်ခုံချတယ်အဲ့တော့အဲ့တော့ပြင်းပြသက်တာမဖြည့်ပဲလဲနေရာမှာဖြည့်ရမှာဖြည့်ရပါဗျာအဲ့တရားနာတဲ့နေရာမှာနာ၃နာနဲ့ပြည့်စုံရတယ်တရားနာရင်ဘာလဲနာ၃နာနဲ့ပြည့်စုံရပါဗျာအဲ့ဒါတော့ကာယကံကုသိုလ်ဖြစ်အောင်တရားနာ။နံပါတ်၄ဘာလဲ။ကာယကံကုသိုလ်ဖြစ်အောင်တရားနာပါဗျာ။လက်ရှိထိုင်နေတဲ့ဣရိယာပုကကာယကံကုသိုလ်ဖြစ်နေတာနော်။နောက်နံပါတ်၄ကတော့ဝစီကံကုသိုလ်ဖြစ်အောင်တရားနာ။နံပါတ်၄ဘာလဲ။ဝစီကံကုသိုလ်ဖြစ်အောင်တရားနာပါဗျာ။မိန်းမချီတော့ကုသိုလ်မရဘူးလား။ရပါတယ်ဗျာ။ဟ
ကောင်းဆောင်တို့ရဲ့စိတ်တည်းပြောပါရဲ့ပါးဆောင်တို့ရဲ့စိတ်တည်းပါဗျာတကယ်လို့ရုံးရဆံကပြည်တော်ရုံးရဆံရဲ့အဲဒီရုံးရဆံကပြည်တော်နဲ့ကျန်တဲ့တပည့်တော်ကြီးတွေမှာဒုက္ခရောက်သွားနိုင်တယ်ဒါကြောင့်ကောင်းဆောင်တို့ရဲ့စိတ်တည်းပါဗျာတကယ်လို့ရုံးရဆံကပြည်တော်ရုံးရဆံရဲ့အဲဒီရုံးရဆံကပြည်တော်နဲ့ကျန်တဲ့တပည့်တော်ကြီးတွေမှာဒုက္ခရောက်သွားနိုင်တယ်ဒါကြောင့်ကောင်းဆောင်တို့
เออกาวนองสุราอย่าอย่าโอ้อนิจจังได้กาวนองสุราไปเด้ตะตางเนี่ยคุณเนี่ยจะเปล่าแล้วถ้าลุงเนี่ยมันก็เปล่าจะเนี่ยลูกจีนเนี่ยก็เราอุ๊ยเนี่ยทุบไม่เปล่าแล้วเปล่าลูกจีนเนี่ยมันก็หนีไปโอ้เปล่าเนาะบาเลยเนี่ยเตียนใหญ่เนี่ยเนาะอ้าลุงอ้าลุงเนาะเออถ้าก็เตียนเนี่ยหนีไปแล้วถ้าเตียนลงก็เข้าไปเนาะอุ๊ยมาจีเฮ้ยดีกีฬาชิเนี่ยบาจองตูดิฟังกันแล้วเลยสิก้องๆเนี่ยใส่แต่เออถ้าอุ๊ยส่วนดูဟိုငယ်စင်ကနာကြားခဲ့တဲ့တရားလေးတရားလေးဒီနေရာမှာထည့်ကျေးဇူးဆက်ပြီးဥစဉ်တော်ငယ်စင်ကအဲမန္တလေးမစွရင်တည်းငယ်စရာကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးမစွရင်တည်းဆရာတော်ဘုရားကြီးကဒီခေါင်းဆောင်လေးစိတ်တက်အကြောင်းကိုဟောတဲ့နေရာမှာဆရာတော်ဘုရားကြီးကမတုပောဒကတုတ်ကိုခြေခံပြီးတော့ဒီအကြောင်းတရားလေးကိုထည့်ပြီးတော့ဟောပေးသွားတယ်။ဒါကကိရဏချင်းမင်းမှာခေါင်းဆောင်လေးစိတ်ကနေသူ့မှာဖန်ခံလိုက်။ဒါလည်းကြည့်ရတော့သူကသူ့ရဲ့လုပ်ငန်းတွေတလေးဆန်ပြီးဖြစ်ပင်ပြင်းရတော်လည်းပဲမြင့်မြတ်သောစိတ်တက်ရှိပါစေတယ်လေမြင့်မြတ်သောစိတ်ဓာတ်ရှိပါ့။အဲတော့မြင့်လဲမြင့်လဲတော်လဲတော်။ဟဲ့ဒီရစိတ်ကကောင်းလဲကောင်း။အဲတော့ဆရာတော်ကမေးလမ်းပြောပါလေလူတော်လူကောင်းဖြစ်အောင်ကြိုးစားရမယ်။လူမြတ်လူတော်ဖြစ်အောင်ကြိုးစားရမယ်။ကြည့်လိုက်မှာတလေးဆန်နေဖြစ်ဖြစ်ပြင်ရတယ်သူသည်အနစ်နာခံတယ်။ဒါနဲ့ပဲဦးစင်အဲ့ဒီမှာပဲသူတို့ရောဝင်းနေနောက်မှပြီးတော့မိလိုက်ပြတ်တယ်။ဟိုးပုံတိုင်းစီရောက်သွားတယ်။အရောက်ပြီမဲ့သူတို့ကျဉ်ကျဉ်တနံမလို့ကြာအဲ့တော့ကျင်းကျင်းလေးလည်းမလို့ဘုန်းကြီးရဲ့ဒီခေရာချင်းကြီးကိုသာလေးပဲသူ့လက်ကနေပွေလာပြီးတော့ဒါဘုန်းကြီးရဲ့လက်ကောက်စင်းတော့လက်လုံးသားရဲ့မှာကောင်းတော့မှရှိသေးတယ်ဒါတော့ရှိရတဲ့ဒီခေရာချင်းကြီးရဲ့ဘုန်းကြီးတွေကသူကဟိုတွေးလိုက်ခရေကကျင်းကျင်းတန်တန်မလို့မဖြစ်လို့လားညော်ခွင့်နဲ့ထောင်ပန်းတာပေါ့ဗျာနော်အဲ့မှာမေးတော့မဲ့ကံလူလူချင်းနဲ့အေးအေးဆေးဆေးပဲမေးတာဒါလည်းဖြစ်လဲဖြစ်မှာပေါ့ဗျာဒီဘက်ကဟိုပါရမီရှင်ကြီးတွေပြန်တော့ကေရရချင်းမကြီးကဦးစလို့ရဲ့ဖရာလောင်းဒီတော့လဲလုံသားတွေကမှခေါင်းဆောင်ကအရှင်အာနန္ဒလောင်းလဲပိုင်ရှင်တတိကြီးကအရှင်သာရိပုတ္တရာလောင်းအဲ့တော့ရှင်မြတ်ကြီးကသူတို့ရဲ့ဓာတ်တော်ဝါရသိမိကြတယ်ဒါကြောင့်စူပေါင်းပြီးတော့လုပ်ပြီးလုပ်ကြတယ်စူပေါင်းပြီးတော့အလုံးစုံတွေဆောင်ရွက်ကြတယ်ဆိုတာဒါနည်းတဲ့ပါရမီတွေပေါ့နော်အဲ့တော့ရှင်းရတော့ပြောတုံးတဲ့လူတယောက်နဲ့တယောက်အဲသိနေကြတယ်ဆိုတာဒီဘက်ကပြန်လာမပြောနိုင်ဘူးလေရှင်တဲကတတ်တော်ပါတွေကသိနေတာပါဠိဖြစ်နေချင်တာပါအဲတော့ရှင်သာရိပုတ္တရာတော့ဘုန်းကြီးကလည်းမေးတယ်ဘယ်ကိရာချင်းမင်းကြီးတဲ့ချင်းမင်းကြီးကနေရင်နေတဲ့ချင်းတို့တို့ရဲ့လဲကိုလာပြီးတော့သင်ကကောဘဲကြီးနဲ့စားလဲစားလိုက်တယ်ယူလဲယူလိုက်တယ်ဒါတော့ယူနေတာတဲ့သင်ကဧကန္တချီးရတာဟိုတက်မှာကအဲချင်းတို့တို့လူသားတွေကိုလည်းအဲဒီဘက်ကကြီးရစကားတွေနဲ့တောင်းပြီးတော့ဒါလေးကိုသင်ကအယောင်းဝယ်နေတယ်လို့ရတာမဟုတ်ရပါဘူးပုံနိုင်ရဲ့ဒါဆိုရင်သင်ကဟိုဒါလေးကိုစုဆောင်းပြီးတော့ဟိုသင်ကနေပြန်ဒိုးတယ်မြန်ပေးစားနေမမေးတာရှိလားနော်အဲမဟုတ်ရပါဘူးဟိုပုံနိုင်ရဲ့တဲ့နော်အဲ့ဒါဆိုရင်သင်ကအချင်းကားပြီးတော့တော့ရတာဟိုပုံနိုင်ရဲ့တဲ့အဲမဟုတ်ရပါဘူးဒါဆိုတော့ပုံနိုင်ကြီးကိုပြန်လဲပြီးတော့ဖြေချပေးနေတာအဲ့တော့ဒီကိစ္စကချင်းမင်းရဲ့ဘိုးရဘောကနာရဲ့ကျွန်တော်မှာဟိုတင်းတို့ထင်းတယ်လို့လူသားတွေကဲ့သို့ဒီလုံငန်းတွေလိုက်ပြီးတော့ကျွန်တော်တို့ရတယ်ဆိုတာကမဟုတ်ရပါဘူးတဲ့ကျွန်တော်မှာနေစဉ်နေတိုင်းကျင့်ဝတ်သုံးခုရှိပါတယ်ကျင့်ဝတ်ဘယ်နှခုလဲဟုတ်ပါဗျာပြောပြကျင့်ဝတ်ဘယ်နှခုလဲဟုတ်ပါဗျာအဲ့တော့တင်းတင်းတို့ကျွန်တော်အယောင်းဝယ်တွေလုပ်တဲ့စီးပွားရေးတွေလုပ်တဲ့အဲ့လိုလည်းမဟုတ်ရပါဘူးတဲ့ကျွန်တော်မှာနေစဉ်နေတိုင်းကျင့်ဝတ်သုံးခုလုပ်ရပါတယ်ဒါအဲ့ဒီကျင့်ဝတ်သုံးခုနေစဉ်လုပ်ဖို့ရတယ်ကအသိရဲ့လေလေကစကားလေးကိုကျွန်တော်ကယူလဲယူပါလေစားလဲစားပါလေဒီလုံငန်းတွေလုပ်ဖို့ရတယ်ကျင့်ဝတ်သုံးလို့ဆိုတာကျွန်တော်ကနေတိုင်းနေတိုင်းကျွန်တော်ကပြန်သွားပြီဆိုရင်နံပါတ်1ကျွေးဟောင်းကိုဆက်ရပါလေပြောပါရဲ့ကျွေးဟောင်းကိုဆက်ရပါလေပြောပါအစိုးကပြောတော့နေပြန်တို့တွေပါလေမပြောဆိုခုတော့ဘာဆက်လဲကျွေးဟောင်းဘေးကတာလီးပြရပါလေလူတွေတော့ဝိုင်းကြည့်ကြတာပေါ့ဗျာဟာချင်းမကြီးကထိုးစမ်းတာကျွေးအောင်ကိုဆက်တယ်သူကအစိုးကပြီးတော့စီးပွားရေးပြီးတော့စီးပွားရေးနဲ့လုပ်နေတာမသိဘူးပေါ့လေနော်အဲဒါနဲ့နောက်ပြီးတော့ကျွန်တော်လေးရဲ့နေ့စဉ်တိုင်းကျွေးတဲ့ချရပါလေပြောပါရဲ့ကျွေးတဲ့ချရပါလေခင်ဗျာပြောပါရဲ့ကျွေးတဲ့ချရပါလေခင်ဗျာဟဲ့နောက်ပြီးတော့ကျွန်တော်ဟာနေ့စဉ်တိုင်းကျွန်တော်တဲ့လုပ်ရတဲ့လုပ်ငန်းကတော့ကျွန်တော်ဒီရွှေအိုးမြုံနယ်ရပါတယ်
ယောဟန်ရဲ့ဆေးကိုမြှောက်နေပါခင်ဗျာ။ယောဟန်ရဲ့ဆေးကိုမြှောက်နေပါခင်ဗျာ။ဒီလိုလည်းခြင်းဝတ်ပဲနှခုရတယ်။ဟုတ်ပါခင်ဗျာ။ဒီလိုကနေ့စဉ်ဒီကကြည်အောင်ဆက်ရတဲ့ခြင်းဝတ်ကိုလည်းဆောင်ရပါလေ။ကျွန်တော်ကနေ့စဉ်ဒီကကျွန်ုပ်ရဲ့ကျွတ်တဲ့ချခြင်းဆိုတဲ့ခြင်းဝတ်ကိုလည်းနေ့စဉ်ဒီလိုရပါလေ။အဲနောက်ပြီးတော့ကျွန်တော်ကနေ့စဉ်ဒီကဟိုရွှေဘုံမြုံနိုင်ခြင်းဆိုတဲ့ခြင်းဝတ်တွေကိုလည်းဆောင်ရပါလေ။ကျင့်ဝတ်သုံးထွေကျင့်တတ်စေပြောပါလေကျင့်ဝတ်သုံးထွေကျင့်တတ်စေအဲ့ဒါလည်းကဘုန်းကြီးရဲ့ညပြီးတော့ဟိုကေရရချင်းကြီးရဲ့ဟိုသင်ပြောတဲ့ဟာတွေကအိပယ်တော့ရှိကောင်းရှိနိုင်ပါလေဟိုသင်ပြောလိုက်တဲ့ဆိုလိုက်တဲ့ဟာတွေကအနှစ်သာရတော့မရှိကောင်းရှိနိုင်ပါလေသင်ပြောတဲ့တဲလေးပဲထူးဆန်းနေတယ်ဒါပေမဲ့ကျွန်တော်ဟိုဒါလေးကိုဒီတဲ့နားလည်အောင်ရှင်းပြပြပါဘုန်းကြီးရဲ့တဲ့အဲ့ဒါကျွန်တော်ကနေ့စဉ်ဒီကဒီလုပ်ငန်းတွေလောရတယ်ဆိုတာကျွန်ုပ်နံပါတ်1ကျွင်းအောင်ကိုဆက်ရဲဆိုတာကျွန်ုပ်မှာကမိဖို့ဖောက်ဖို့ကြီးရှိပါတယ်ကျွန်ုပ်ရဲ့မိမိနဲ့ကျွန်ုပ်ရဲ့ပြည်ပကိုကျွန်ုပ်နေတိုင်းမိမိစားဖို့ရတဲ့မိမိနေဖို့ရတဲ့ကျွန်ုပ်ရဲ့မိမိနဲ့မိမိမိဘဂျေစုကိုဆက်တာပြောရရင်လေမိဘဂျေစုကိုဆက်ပါပါခင်ဗျာလူလာတလိษံတလိษံပါခင်ဗျာပြောပြောလူလာတလိษံလားစေနာနော်တလေးစံဖြစ်ဖြစ်ဖြစ်ညာတော်လေမိမိရဲ့ခြေသူတရားတွေမိမိရဲ့ခြေသူတရားတွေအဲတော့မိမိရဲ့ခြေသူတရားမိမိရဲ့ခြေသူတရားတွေဆိုလို့တလေးစံဖြစ်ဖြစ်ဖြစ်ညာတော်လေပဲဒီမှာကြည်လန်းခြေသူစံဒါကြောင့်ကိုကမိရဲ့မိမိရဲ့ခြေသူတရားမိမိရဲ့ခြေသူတရားတွေမိနေမယ်ဆိုရင်ကိုကိုယ်လည်းပြန်ဆုံးမှာအော်ငါတလေးစံတကောင်တော့မှာငါဟာတန်ဖိုးရှိတော့ပါလားဒါစဉ်းစားနော်ကဲကြည့်ဦးမှာကျင့်ဝတ်တွေကဆိုတော့ဘုရားတော်ကြီးမင်းကြီးလာကျွန်တော်ကဒီနေရာနေနဲ့ကျွန်တော်ရဲ့အမေရဲ့ခြေသူတရားဖခင်ရဲ့ခြေသူတရားတွေကိုကျွန်တော်နေ့စဉ်ဆောင်ရဲ့ပါအဲ့တော့ကြည်တယ်ဟိုဘက်ကပုံနိုင်ရာခေါင်းလိုက်တာတာတုတာတုတာတုဒီတော့ဒီဘက်ကကြည့်တော့တာလိတရားဆိုတဲ့ဘာကြီးတရားလုံးမှာလဲအလုံးကစွန့်ဝင်လာနေတာအော်ဒီကျင့်မင်းကြီးဟာကြည်တယ်တလေးဆန်ဖြစ်ပြီဘုရားတော်ရဲ့ပဲမိမိရဲ့ခြေသူတရားတွေတိကျလိုက်တာမိမိရဲ့ခြေသူတရားတွေဟိုပုံလိုက်ရဲ့နောက်ကျွန်ုပ်ဟာလေတဲ့မကျွတ်တဲ့ချရဲ့ဆိုတာကကျွန်ုပ်ရဲ့သားလေးတွေရှိကျွန်ုပ်ရဲ့သမီးလေးတွေရှိဒီလိုလေကျွန်ုပ်ရဲ့သားလေးတွေသမီးလေးတွေကိုသူတို့စမ်းနိုင်အောင်အဲသူတို့တွေအတိုက်ထဲမှာနေနိုင်အောင်နေရင်နေနိုင်ကျွန်ုပ်ကကျွန်ုပ်ခွန်အားနဲ့ရလာတဲ့ပြောမယ်ဆိုရင်တမန်အာဒီဝါကျလာပါနော်အဲတော့ခွန်အားနဲ့ကျွန်ုပ်ရလာတဲ့အစားအသောက်ကိုသူတို့ကိုပြန်လေပြီးတော့ကျွေးငွေစောင့်ရှောက်တော့ကျွန်တော်အဲ့ဒါကကျွေးတဲ့ခြားပြီးပြောပါရဲ့ကျွေးတဲ့ခြားပြီးပါပါဘယ်လိုလဲမိမတွေကသာသမီကိုပြည်တာကကျွေးတဲ့ခြားအဲ့တော့သာသမီတွေကမိမတွေကိုရှူတာဒါအကျွေးယူတာပြန်လေပြီးတော့ဆက်နိုင်အောင်ကြိုးစားဖို့မလိုဘူးလားမလိုပါဘူးခင်ဗျာဒါနောက်ပြီးတော့ကျွန်တော်လေးတဲ့၄စင်နေတိုင်းမကျွန်တော်တို့ရဲ့တော်ဝင်ကျွန်တော်တို့ရဲ့ညီနာဒါတော့ကျွန်တော်ရဲ့ပုံဝင်ချင်ပါတချို့သားသမီးတွေတည်သွားလို့ခြေပူဒီလိုရှိပါတယ်ခြေဦးခြေပါရရှိပါတယ်အဲ့တော့တချို့ကျတော့လည်းခြေလက်တဲ့ခါကျတော့အမေပေလေးတည်သွားလို့မပြန်နိုင်တဲ့ခြေပေါက်စာတွေရှိပါတယ်ဒါတော့ကျွန်တော်ပါလေးတဲ့နေတိုင်းနေတိုင်းသူတို့ကိုသွားပြီးတော့အစာမချန်နိုင်တဲ့ခြေပူကြီးရစာမချန်နိုင်တဲ့ကလေးတွေနေတိုင်းသွားရပြီးတော့ကျွန်တော်ဖြူတန်းပေးရပါတယ်အဲ့ဒါဘာလို့လဲရွှေကိုပြုံးပြောရရင်လေဟုတ်ပါပါဗျာကျွန်တော်ကဒီကျင့်ဝတ်သုံးခုနေ့စဉ်နေ့တိုင်းဆောင်ရပါလေ။ဒါကြောင့်ကျင့်ဝတ်သုံးတွေကျင့်တတ်စေ။ပြောရရင်ကျင့်ဝတ်သုံးတွေကျင့်တတ်စေ။ဒီလိုများရှင်ဘုရားကကြီးကဒီပိရာရဆက်ကိုခေါ်တော့ဒီပိရာရချင်းမင်းကြီးကိုချောင်းပြီးပြီးတော့ဟိုမှာတာလိရိယဆိုတဲ့ဓာတ်ကြီးပြောတော့အာအဲ့မှာတော့လေးအောင်ပြီးတော့ဘုန်းကြီးကပြောတယ်။ဟာချင်းမင်းကြီးဟာတင်းရတယ်လေးပဲအမြဲဆုံးလုပ်တယ်ကိုလုံးနိုင်တယ်တယ်လည်းပဲတဲ့ရဲ့လုပ်ငန်းတွေကတယ်လည်းပဲအားကြောက်ဖို့ခေါင်းလာပါလားအဲ့တော့ကျွန်တော်တို့ရဲ့တာလိပိယရွာကြီးမှာရှိတဲ့ပုံစံတွေတောင်းပါမိမိရဲ့ခြေသူတွေကမိမိရဲ့ခြေသူတွေကိုသိတဲ့ပုံစံကတော်လေးရှာတယ်နောက်ပြီးတော့ချွတ်တဲ့ချားတဲ့နေရာမှာလည်းတမအလေးအကျောင်းမဆောင်ရနေရဘူးနောက်ရှူအိုးမြုပ်နေတယ်ဆိုတော့လုပ်ငန်းတွေကမှလူတိုင်းမလုံးနိုင်အဲ့တော့ဒီချင်းကြီးကိုကျွန်တော်သိပြီးတော့လေးစားပါတယ်ကျွန်တော်သိပြီးတော့တမိုးထားပါတယ်ဒါတော့တင်ချင်းမင်းကြီးကျင့်ဝတ်တွေကိုကျွန်တော်တို့ရဲ့ဒီနေ့တာလိတိယရွာကြီးမှာအားလုံးဆက်လက်ပြီးတော့ကျေလွန်ပါလေ။နောက်ပြီးတော့ကျွန်တော်တို့ရဲ့ဘယ်ဘယ်ဓမ္မတွေနဲ့နေ့စဉ်နေ့တိုင်း
chen dong kai ma me so bi lo naw le ye di kirara chin mi ji e tin ko chin lo ko pyan lut pi ba me de lo tin ga ni lo chin lo ye le le ma ho sa chin na shi da mu lo ya ba le chin lo chin lo ye le man le mya chin lo ye ya man mya a lo tin ko a pai sa pi ba le ba jaw chin mi ji ma tin le so mi pa jesu ti da lo pyo ba le ပြောပါရဲ့မိပါကျေးဇူးတင်တယ်လို့ပါဗျာအဲဒါကြောင့်တို့သားနဲ့ပြည်နယ်တွေကမှတ်တာမိပါရဲ့ကျေးဇူးတရားအဲမိမိကိုပြန်ပြီးတော့ခလန်ကစားမလို့ရဘူးတို့သားနဲ့ပြည်နယ်ဒီဘက်ကြီးသားနဲ့ဒီဘက်ကြီးအဲတော့ဟိုဘက်တွေလက်ကမ်းတရားတော်လက်မတိုးနဲ့ဒီဘက်ကြီးကျောင်းတော်လက်မတိုးနဲ့ပြောရတယ်နော်အဲတော့ဒီဘက်ကိုကြည့်တာအဲ့ဒါကြည့်တာနော်အဲဆောကဘုံပြောရတယ်မှာပါတယ်အဲတရားနာတဲ့နေရာမှာကာယ
်ပလောနေပြီဦးစင်းပြောတာနားထောင်အမှုကြတာဦးစင်းရောဘုံဘုံဘုံဦးစင်းဆုံးနေတော့လာတယ်နော်အဲဒါကြောင့်မလို့ဆုံးတော့ကဟိုရှင်ကြီးလေးမှာတော့ပြောတယ်တနေ့ဟောပြီးဆိုရင်အဲဒီမှာလည်းတနေ့လေးဒီကလေးတွေနားထဲမှာအဲသူပြန်ပြီးတော့တန်ဃာတော်ရှင်မြတ်တွေပို့ပြီးတော့ဟိုကြီးညိုတတ်အောင်ဘုံဘုံကဘုံဘုံလို့ပြောရတာအဲကျန်တဲ့ကလေးတော့ဦးစင်းတို့ဒီကတုံ့ချွတ်နေတော့ဦးစင်းလည်းပြန်ပြောရတာနော်ဒါကိုလည်းပဲနှစ်ပိုင်းသွားတာပေါ့နော်အဲ့ဒါနဲ့ဒီမှာကြည့်လိုက်တော့ဒီတာလိကိယဆိုတဲ့ရွာကြီးတရွာလုံးမှာရှိတဲ့လူတွေပြောတာလားအဲဒီဘက်ကဦးစင်းတို့ဟိုချင်းမင်းကြီးရဲ့ဒီလုပ်ငန်းစဉ်မှာအလုပ်ပြန်ပြလိုက်တော့အဲ့တော့ဘုရားရှိခိုးတော်မှာကျဦးစင်းတို့ဘုရားပြည့်တဲ့ခါကျတော့ဧကွေတဲ့လောကကြီးမှာအမြတ်ဆုံးသောပုဂ္ဂိုလ်အတော်ဆုံးသောပုဂ္ဂိုလ်လူမြတ်လူတော်တွေဟာကျင့်ဝတ်သုံးပါးနဲ့တူညီနေထိုင်သွားကြတယ်လူရုပ်လူမြတ်တွေကတော့ဘာကျင့်ဝတ်မှာမရှိဘူးမိဘရဲ့ကျေးဇူးတရားတွေကိုလည်းဆက်ရအောင်သားသမီးတို့ရဲ့တမန်အာဒီဝကျကျလုတ်ကန်ကျုံးမေးရာကောင်းမှန်းမသိဘူး။အဲတော့ရှီအိုမြုပ်နေရတယ်ဆိုတာသူတို့ကဘယ်စီမံမှန်းသိ။အဲ့ဒါလူညံ့လူရုပ်ပြောပါရဲ့လေ။လူညံ့လူရုပ်ပါဗျာ။ပြောပါရဲ့လေ။လူညံ့လူရုပ်ပါဗျာ။ဒါကြောင့်မလို့တော်တော်ကိုစလို့လူသားတွေကပြောမယ်ဆိုရင်တော့မိမိရဲ့ကျေးဇူးတရားတွေဆက်ရမယ်။မိမိရဲ့ကျေးဇူးတရားတွေဆက်ရမယ်ဆိုတာကမိဘရဲ့ပြုရတယ်ကသားသမီးတွေဆိုတာပြောလင်းချက်ပြီးထားရတယ်။အဲ့တော့ဆုလို့ရရှိပရမေကြီးကဘုရားတုတ်နဲ့မဟုတ်ခဲ့တာကမိဘတွေကိုပြောလင်းချက်ငါပါ။အဲ့တော့မိဘတွေကိုပြောလင်းချက်ငါပါကိုသားသမီးတွေကဖြည့်ဆည်းပေးရမယ်။စောင့်ရွယ်ပေးရမယ်။အဲ့တော့မိဘတွေပြုရတယ်ကသားသမီးတွေဆိုတာပြောလင်းချက်တော့ဩငါတို့ရဲ့သားလေးငါတို့ရဲ့သမီးလေးတွေငါတို့ကိုကျွေးမွေးစောင့်ရှောက်ကောင်းပါရဲ့။ဒါကမိဘတွေပြောလင်းချက်မတို့ကျွေးမွေးကောင်းပါရဲ့မတို့ကိုဆောင်းလျှောက်ပန်းပါရဲ့ဒါပေမဲ့ဒီမိဘတွေကဘလောက်ချစ်စရာကောင်းလဲဆိုရင်သူတို့ကိုမကျွေးမွေးမဆောင်းလျှောက်တဲ့သားသမီးကိုလည်းဘယ်မိဘကမှအဲ့ဒီသားသမီးကိုပြစ်မတင်ဘူးငါရဲ့သားလေးမိသားစုနေပါလိမ့်ငါရဲ့သမီးလေးမိသားစုနေပါလိမ့်ငါကတာပေးရမှာပါလိမ့်ငါကတာသူတို့ကိုကျွေးမွေးရမှာပါလိမ့်ခြေတန်းသူတို့ရဲ့ပျော်လင့်ချက်တော့ထားတော့ထားတယ်နော်ဒါပေမဲ့သူတို့ရဲ့ပျော်လင့်ချက်တွေမပြည့်ခဲ့ဘူးဆိုရင်လည်းဘယ်မိဘကမှသာသမီကိုကျင့်တင်။ဒါပေမဲ့လည်းတို့တို့ကောင်းများကကိုကသာသမီဖြစ်နေတဲ့အလျောက်ကိုယ့်ရဲ့မိဘရဲ့ကျေးဇူးတရားတွေကိုတော့စက်နိုင်မှာအောင်ကြိုးစားဖို့မလိုဘူးလား။ဟုတ်ပါရဲ့ဗျာ။အဲဒါကြောင့်မိဘကမတည်ခင်မှာကျူးမွေးပါ။မတည်ခင်မှာဆောက်ရှောက်ပါ။အာတည်သွားပြီဆိုမှအမေမိမိတရားသာလည်းသွားပြီးတော့အောင်းမနေနဲ့။အဲဒါရှိရကြည့်လိုက်တော့မိဘတည်သွားပြီဆိုမှတရားသာလည်းအောင်းမလို့။အဲ့တော့မိဘတည်တော့ဆိုမတည်ခင်တုန်းကသူကဘာမှလုပ်မနေဘူး။ဟိုကျွေးရဘာမှလည်းမတည်ဘူး။ဆောက်ရောက်ဘာမှလည်းမတည်ဘူး။အာတည်တော့ကြီးဆိုမှခုနေကြရှည်ကြ။အာဘကဒါအမေမလုပ်နဲ့နော်။အခုကလေးကကျွေးမွေးဆောက်ရောက်တာကိုမလုပ်ဘူးလား။မဟုတ်ပါဘူးဗျာ။ဒါကြောင့်ကျွေးမွေးမပြတ်ပြောပါရဲ့။ကျွေးမွေးမပြတ်ဗျာ။မဆက်ဆိုတော့မတို့ရတယ်နော်။ကျွေးမွေးမှုတွေမပြတ်ပါသေးတယ်။အဲ့ကိုရမိဘရဲ့ကျေးဇူးကြရတိပြီးကျွမွေးပေးပါဆောင်ရွက်ပေးပါအဲ့တော့ဆောင်ရွက်စီမံဆောင်ရွက်ပေးရမယ်နော်မိဘရဲ့မိဘရဲ့ကတော့လေးကအော်ငါတို့ရဲ့သားလေးကိုသမီးလေးတွေကငါတို့ရဲ့ကိစ္စအဝါကိုဆောင်ရွက်ပေးကောင်းပါရဲ့သူတို့ရဲ့တိုက်ရရလာပြီဆိုရင်ငါတို့ရဲ့ကိစ္စအဝါကိုအန်လုံးကိုဆောင်ရွက်ပေးကောင်းပါရဲ့ဆိုတော့မိဘရဲ့မျိုးချင်းချားတယ်ဒါကြောင့်မလို့လူသားတွေသမီးတွေတို့တော်ကောင်းတွေကမိမိရဲ့ကျေးဇူးကြရတိပြီးရဲ့ကျေးဇူးကြရစက်နဲ့အောင်ကျူတာပါမိမိတာပါလုပ်ပြရမယ်။မိမိတတိမာလုပ်ပြရမယ်။မိမိတို့ရဲ့ကိစ္စမိမိတို့ရဲ့ကိစ္စကိုတန်နိုင်တဲ့ဝင်ထမ်းပါပါ။တတိ
ဒီမှာဒါကြောင့်မလို့မိမိရဲ့ကျေးဇူးတရားမိမိရဲ့ကျေးဇူးတရားကိုစက်နိုင်တယ်အဲဒီဘက်ကလူမြတ်လို့တော့ဖြစ်ပေါ်မလို့ဘူးလားဘုရားပါဗျာအကျဉ်းဝင်ပြီနော်မြတ်လဲမြတ်တယ်တော်လဲတော်ပြောပါရဲ့မြတ်လဲမြတ်တယ်တော်လဲတော်ပါရဲ့ဗျာဒါကြောင့်မလို့ဆောင်ရွက်ပေးရမှာနော်အဲနောက်တစ်ခါမိမရဲ့အမွေကိုလောကီအမွေလောကရာကိုစက်ခံကောင်းတဲ့တာသမီစက်ခံနိုင်တယ်ကျူစာပေးရ เออมีบาดีตัวนี้เราอ่ะเราอยากตาดีๆมารู้อยากตัวนี้เนี่ยงารู้อยากก้องหวยซุ้มหวยก้องแยกเนี่ยหมู่นี่ก็สักกันเข้ามาเยมารู้อยากตาดีๆมารู้อยากตัวนี้เนี่ยงารู้อยากก้องหวยซุ้มหวยก้องแยกเนี่ยหมู่นี่ก็สักกันเข้ามาเยอมวยสุดาจะช่วยตั้วจีเลยส่วนซีเนี่ยองค์สาก็ตั้วเหมือนกันเนาะเออทีนี้มีบาดีๆเนี่ยแต่ตรงมาบาดีสังเกตเลยมีเมียเนี่ยแต่ตรงมาจ้องนี่สังเกตเลยญาติเนี่ยแกเลยไอ้ลูกเนี่ยก็เลยลงเงินอยู่ก้องแยกเนี่ยล
ဒါလေးကိုပြန်လည်ပြီးတော့ဆောင်ရွက်ပေးနိုင်တဲ့တာကောင်းသမီးကောင်းဖြစ်ဖို့မလိုဘူးလားလိုပါရဲ့ဗျာဆောင်ရွက်ပေးမှာမိပါတယ်မျော်လင့်ကြတယ်မိပါရဲ့မျော်လင့်ချက်ကိုလည်းဖြည့်ဆည်းပေးရတယ်မရဘူးလားရပါပါဗျာဒါဆောင်ရွက်ပေးမှာမိပါတယ်မျော်လင့်ကြတယ်မိပါရဲ့မျော်လင့်ချက်ကိုလည်းဖြည့်ဆည်းပေးရတယ်မရဘူးလားရပါပါဗျာအဲ့တော့ကျွေးပေါင်းဆက်ပြောရရင်ကျွေးပေါင်းဆက်ပါဗျာအဲ့တော
เออมวยจีสุริยาชื่อเนาะเออนอกซุงเนี่ยตัวละครโนซุงเนี่ยมวยบีเป็ดถามอะล่ะมวยจีสุริยาเนาะเออนอกพี่เนี่ยเงินๆๆก็ไม่เป็ดสิอ่ะอ่าไม่เป็ดตาก็บาโลชินะตาก็บาโลชินะบาซองให้ชินเนี่ยเงินๆน้องนี่คลิปกว่าเลยนะตะซาซาเนี่ยอมิยะนาพี่เนี่ยพี่น้ามาโลชินะมันไม่อู้ซอเออตัวก็นี่อู้ซาก็ได้ดีอะไรก็ได้อายุชื่อล่ะชื่อล่ะโอ้มีว่าดีกว่าเนาะงารู้เนี่ยตาลีสิมียองงารู้เนี่ยตะวีเลสิมียอง เออตรุนี่ป่วยยามมาแม่ยิตอกๆจ่ายจ่ําไปได้แม้ตาตุนี่ป่วยสุญญะน่ะเฉยไม่ผ่านงารู้เนี่ยตาลีสิมีบาลีงารู้เนี่ยตะมีลีสิมีบาลีงารู้เนี่ยตาลีนี่อายายามมาญัตนาเกบาลีเนี่ยงารู้นี่แม่ยิตอกๆจ่ําไปแล้วสีวายิจัดเล่กาลน่ะอสินไม่ปี้งารู้เลยฉิบิรคันตาลีไม่ติบาลีเนี่ยตะมีลีไม่ติบาลีเนี่ยดาไม่บาลีไม่บาลีผิดจ่าเลยเนาะ แต่ยังมีว่าชิคุตุไรอารมณ์ที่เลยอุ้ยเซนทูบอลเลยอะโลดี้อะนะมาลุยเรื่องของเราบ้างมาลุยว่ามาลุยเราเอาไปนะไม่ได้มาสู้เราตรีมีอะนะแม่ทำเราเนาะแต่ยังมีว่าเจ้าตัวเดียวกันสักจะว่าสั่นเอาชุดเอาไปลุยละลุยไปแล้วก็ช่วยห้องสั่นเดี๋ยวไปเลยช่วยห้องสั่นเดี๋ยวเออเราสมมติว่าเด็กตีธนาเดียร์ตอนนี้ชีวิตพี่ชีวิต ตัวเรื่องสุดที่จะเป็นตีกันนี่ตัวเรื่องสุดที่จะเป็นตีกันไม่สมบูรณ์แล้วตอนนี้เรื่องสุดที่จะเป็นตีกันก็ส่งมาแล้วตอนนี้เรื่องตีกันก็ว่าตัวว่าคุณเรื่องก็เข้าไม่ถึงส่วนตอนนี้เรื่องตีกันก็ว่าตัวว่าคุณเรื่องก็เข้าไม่ถึงส่วนตอนนี้เรื่องตีกันก็ว่าตัวว่าคุณเรื่องก็เข้าไม่ถึงส่วนตอนนี้เรื่องตีกันก็ว่าตัวว่าคุณเรื่องก็เข้าไม่ถึงส่วนตอนนี้เรื่องตีกันก็ว่าตัวว่าคุณเรื่องก็เข้าไม่ถึงส่วนตอนนี้เรื่องตีกัน
မထာနော်တရှုတ်တီကံကြီးမိမတင်လိုက်အဲ့တော့သူရဲ့ချိနဲ့ရဲ့ခွန်အားလေးနဲ့အဲ့တော့စုံနေတဲ့နောက်ဆုံးတီကံကြီးသာသမီရဲ့ညီမကြီးကြီးရှာအမှန်တော့သူရဲ့မှာစားရည်ပြောနေတာသမီးတောင်းလေပြီးစိတ်မချဘူးသမီးလည်းပြီးစိတ်မချနောက်ဆုံးလေအမေအတွက်ကုသိုလ်ကောင်းမှုတွေပြုလုပ်ပေးပါတာရဲ့ဖေးရကုသိုလ်ကောင်းမှုတွေပြုလုပ်ပေးပါသမီးရဲ့နောက်ဆုံးပျော်လင့်ချက်ကြီးစွာနဲ့တချို့မိပါလေဆူရကြတယ်နော်ဒါကြီးကြီးသွားရတယ်အဲ့တော့ကိုကတော့အမေသေးလားတနေ့မပြေဘူးအဲ့တော့ကြီးရတော့အမေချမ်းခဲ့တဲ့အမွေကြီးဖေးချမ်းခဲ့တဲ့အမွေကြီးအာသူခွေလောင်းချပ်ပြီးဒီပေါ်ပေါ်တော့လေရန်နေဖြစ်အမူလေးယူနေမလဲငါပါတဲ့ရုံရောက်ခဲရောက်အာလောကကြီးမှာအဲ့လောက်ညံ့တဲ့ပုံလေးလောကမအများကြီးရှိဘူးလားရှိပါရဲ့ဗျာဘယ်လိုလဲတော့တို့သလိုအောင်လဲတိတ်ချောက်เสียရပေါ့မလားရှုကမိမကတည်သွားပြီးအများလက်ပြွေးဘောင်မှမတည်ဘူးဟာကျန်တဲ့လောကမူလေးရတို့ပြောင်းလဲရန်နေဖြစ်လို့ပြောင်းရညာကြီးတန်းအရှုတို့တော့စိုးရတဲ့ပုံလေးလောကမှာအများကြီးရှိတယ်နော်အဲ့ဒါလူယုတ်လူညံ့ဗျာပြောပါလေလေဒီလိုမှမပြောရဘူးဗျာ
မလို့ရဲ့တားလေးမလို့ရဲ့သမီးလေးများအမြန်တမ်းပြွေးခေါ်ပါရဲ့မျော်လင့်ပါတယ်။ဒါကြောင့်ကိုယ်လုံးကြည့်တဲ့မိဘလေးတေဆုံးသွားတဲ့မိဘလေးကိုကျေးဇူးဆက်ရှင်နေဆိုရင်လူမြဝေရွှေပြောပါရဲ့လူမြဝေရွှေပြောပြပါရဲ့လေလူမြဝေရွှေအလုပ်တန်းနေတော့ပြောများတမ်းပြွေးပေးရမယ်နော်။မမေရောက်လိုက်ရခဏလုံးမှာတားလို့ရဲ့ကုသိုလ်လေးသမီးရဲ့ကုသိုလ်လေးများတမ်းပြွေးပါရဲ့ ဟေးရောက်လိုက်ရခဏလုံးမှာတားလို့ခေါ်ဆိုနေပါလေအဲ့ဒါဘာလို့လဲကျွေးအောင်ဆက်ပြောပါရဲ့လေကျွေးအောင်ဆက်ပါဗျာအဲ့နောက်တဲ့ကံပြီးတော့မိဘလည်းမိဘလည်းပြောလို့ညံ့တာကငါတို့ရဲ့တားလေးတွေငါတို့ရဲ့သမီးလေးတွေကငါတို့မျိုးနွယ်စုရဲ့ဂုံတိတ်ခါကိုစောင့်ထိန်ပြီးပါမယ်မျိုးနွယ်စုရဲ့ဂုံတိတ်ခါဆိုတာကတော့အဲမိဘလေးရဲ့ဂုံတိတ်ခါပေါ့ဗျာမျိုးနွယ်စုကဘာမှနာမည်ပြန်မရှိခဲ့
lo jadang kwa le mi ba le ta thami le thuru ta thami ni le naw le le o ngar lo ye ta le le ngar lo lo ba be phaya twa me chaung da me ngar lo ye ta le le ngar lo ye thami le le ya kudo kaung mo le pi lo pi lo saung ya me he lo na mi ba le na da a lo a lo ta thami ni ma pyo le cha le myo nwe su ye goun dai kha pyo ba le le myo nwe su ye goun dai kha ba phaya ara saung le myo le lo tong na paw pya no bona ba da ta thami ya bura ba da ye thong na sin la ya ဒါလုံးတဲ့လုံးတဲ့လုံးတဲ့လူကဆောင်ရွက်နေတာလေเนาะအဲဒါဥစဉ်တို့တောင်ချိုးလို့ပြီးတော့လည်းလို့ဆိုရင်ဒါတွေတတိတူတာအဲတော့ဒီဘက်ကအမွေရင်းမွေတာပြီးနေတာလေเนาะအဲကောင်းတဲ့မွေရင်းဆိုတရားဝဲရင်းချင်းမှာအခုတောင်ချီရောက်မှရှိရတောင်းနေတဲ့အာလုံးပေါင်းဆက်ပြီးတော့တရားဝဲရင်းမှာမြဲမြဲဆက်ဆက်ရှင်းပါပြီးတော့မြတ်တဲ့ဓမ္မမွေဒါတွေကိုလည်းအဲဒါတွေကပြောမယ်ဆိုရင်တော့ကောင်းမြတ်တဲ့မွေတာချပြီးနေတာလေเนาะအဲတော့ဒီမွေတွေချပြီးလို့ဆိုတာဒါကတော့ကျွေးတဲ့ချာပြောပါလေလေသိတဲ့ချာပါဘာ။အဲအဲ့လိုသိတဲ့ချာလို့လူသားတွေတကြီးတွေကလည်းဒီမျိုးလွယ်ဆွေးရဲ့ဂုဏ်သိက္ခာနဲ့ကောင်းမြတ်တဲ့အမွေတွေကိုဆက်လက်ပြီးတော့ထိန်းသိမ်းဆောက်ရောက်ဖို့တော့မလိုဘူးလား။ဟုတ်ပါရဲ့ဗျာ။ဒါကဘာလဲ။ဒါမိဘတို့ပြောတဲ့ချက်၅ပါးတွေမှာတော့မိဘတွေကသားသမီးတွေပေါ်မှာအဲတော့ငါတို့ရဲ့သားလေးတွေငါတို့ရဲ့သမီးတွေငါတို့ကိုကြုံမေကောင်းပါရဲ့။ငါတို့ရဲ့ကိစ္စဝါကိုဆောင်ရွက်ပြီးကောင်းပါရဲ့။ငါတို့ရဲ့အမွေကိုဆက်ကန်ကောင်းပါရဲ့။အဲမာရုရေပွဲလုံးပြီးတဲ့ကောင်အမြတမ်းနေပြီးကောင်ပါရဲ့မာရုရဲ့သားလေးတွေမာရုရဲ့သမီးတွေမာရုမျိုးနွယ်စုရဲ့ဂုံသိက္ခာကိုစောင့်သိကောင်ပါရဲ့မိမလည်းပြောလင်းကြအဲ့ဒီပြောလင်းချက်တွေကိုဖြည့်ဆည်းပေးနေတယ်ဆိုတာအဲ့ဒါကကျွေးဟောင်းဆက်နေပြောပါရဲ့လေကျွေးဟောင်းဆက်နေပါဘုရားအင်္ဂါလောဘရာတုတ်တော့သားသမီးချင်းကိုငါပါတုံးတာနော်ပုဒ္ဒတ်တုတ်တယ်မာရုမိမလည်းပြောလင်းချက်ငါပါတုံးတာအဲဒီကရေးချီးသမားတော့မိမရဲ့ကျေးဇူးတရားတွေမမေ့ပါနဲ့အဲတော့မိမိဒီဟုသောချောင်းချောင်းမိမိရဲ့မိမိလည်းစင်မစင်းရပါလိမ့်မိမိလည်းစင်မစင်းပါလိမ့်နဲ့အဲတော့ကိုဒီဟုသောချောင်းချောင်းမိမရဲ့စိတ်မစင်းရပါလိမ့်နဲ့မိမရဲ့ကိုစိတ်ချမ်းသာထားတဲ့သာသမီဟာဘယ်တော့ခါမှမစင်းရဘူးတမတ်တာနော်အဲတော့လည်းဒီကကျွေးတဲ့ချာပြောပါလေလေကျွေးတဲ့ချာပါကျွေးတဲ့ချာလဲဆိုတာကတော့ဦးဇင်းတို့ကမိမရဲ့တောင်းဖြစ်သွားဒီလိုရည်ရွယ်ချက်တဲ့ခြားတဲ့နေရာမှာအေးအဲတာရေရော့မင်းဒါတော့မင်းပြတာတို့မေတို့ပြေတို့ပြည့်တဲ့အမွေအဲအဲ့လောက်နဲ့ပြီးလို့မရဘူးနော်ဟိုချက်တဲ့ခြားတဲ့ဆိုတာကဘာလို့ဆောင်ရွက်တာမကောင်းတာတွေကိုလည်းတားရမယ်ကောင်းတာတွေကိုလည်းညွန်ပြပေးနိုင်တယ်တာရေဒါတော့မကောင်းဘူးအဲ့တော့ဒီလိုမှမတော့ကောင်းဘူးဒါတော့ကာယကံစံတတ်မှုတွေတော့မလုံးနဲ့နော်ဒါတော့ဝစီကံစံတတ်မှုတွေမလုံးနဲ့နော်ဒါတော့မနှောကံစံတတ်မှုတွေမလုံးနဲ့နော်ဒါကြောင့်မလို့ဒါတွေကိုလည်းတားဆီးပြီးနိုင်မကောင်းမြတ်တာကောင်းရမျိုးလက်ဆိုတဲ့အတိုင်းပဲမကောင်းတာတွေကိုလည်းတားရမယ်ကောင်းတာတွေကိုလည်းညွန်ရမယ်ဘယ်တချို့မိဘကတားပြီးတော့မကောင်းတာတော့တားတယ်ကောင်းတာကိုညွန်ပြနိုင်တယ်တရားဝင်လုံမဲ့လူကတွဲနေတာမကောင်းတာလည်းတားကောင်းတာလည်းညွန်ပြပေးတယ်တံခဲစင်တွေကလေ့ကျင့်ပြီးတယ်ဟောပုံပုံတွေတွေ့ပြီးဆိုရင်ဥတော်အဲတံခါတော့ရှင်းပြပြီးဆိုရင်ဥတော်တံခဲစင်တွေကကောင်းမြတ်တာတွေကိုညွန်ပြပေးနေတာလေနော်အဲအဲ့လိုပါပဲတားရင်ဒါလေးတော့ဘယ်လိုဆောင်ရမလဲ။တမီးဒါလေးတော့ဘယ်လိုဆောင်ရမလဲ။အဲတော့ကိုသားလေးကပြောပါသေးတယ်။တမီးလေးကပြောပါသေးတယ်။ရုပ်ဆော့ဆိုကလေးလေးတွေဆိုရင်မိဘတွေအချို့ဆိုရင်ဒီဘက်ရှိကြတယ်။အဲကလေးကိုဘုန်းဆုံးကပေးတာ။ကလေးဘာလို့ပုံပြပေးတာလဲ။အဲရှင်မရလို့တော့ပုံပေးထားမှညီတာဖေ။ဒါပေးမှာ။ပုံပေးမှာ။ဟဲ့လားနော်။ဒါလည်းပဲမိဘတွေဘုန်းဆုံးကမှန်းရွေးနေတာလေ။နေရာတိုင်းပြောရတယ်။အဲတော့ဒီကလေးလေးကကျက်တဲ့ခါကျတော့ငငယ်လေးနဲ့ဒီဖုံးနဲ့အဲ့လိုလေဆိုချုပ်ပြီးရတယ်ဘုံတော်ယူကြသေးတာ
အဲ့ဒါနဲ့ဆရာတော်ရဲ့ပြန်ပြောလိုက်တာမင်းကဟိုအာဇာနည်မျိုးသမီးကလာမယ်တော့
เอ้ยเว้ยยุทธมิตรเลยสวยเนาะข้าวทําไมแก่ตัวเมียไม่เห็นบรรพบุรุษอ่าตาสรยุทธมิตรเนาะนอกเสียรุ่ยเจ้ามาก็เปลี่ยนเลยไปแล้วชอบหลายชีวิตอ่ะอ่าชิญญาเลยชิญญาโหงาบาตีลาเนี่ยปัดตะก็ไปแล้วชอบชินเนี่ยเปียเลยโหชอบชินน่ะก็ดีจิ้วเว่ยเฉยมาช้าละหมูยาเลยดีงาบาตีลาจิ้วเว่ยเฉยมาลุลุตีตาก็อาชิญญาปานาริบาระตะบาตะก็ตัดเลยมันเนี่ยเปียเลยตัวตะก็บ้าเลยปูรายุจ่ายอยู่ เฮ้ยตัวบ้านตะกุตตะเลยตะกุกุไรเลยไม่ใจอยู่เปียแล้วตะละมันเลยไม่ใจอยู่เลยเนาะตัวเนี้ยอุตส่าห์พูดอ่ะมันเนี่ยแค่อะไรไม่ก้าวเปียเลยเนาะตัวเราว่าตามเนี่ยเป็นมาสอดอ่ะถ้าไม่ก้าวเปียเนาะดิมุ้ยเยตีตาตีเตียเปียแล้วดิโลตอกเลยเนี่ยใจก็ตอกเลยเนี่ยไอ้ห่ากูก้าวแล้วเปียล่ะเออมุ้ยใจน่ะก็โอเคแล้วดิโลกูเปล่าชินน่ะดิพี่รอดิมุ้ยเยตีซาตอกปีได้ ก็เนี่ยแหละพี่รอบ่ต้องมาเนี่ยไม่รู้เปียก็มุบิแล้วเอ็งน่ะเปียเดี๋ยวยามมาซื้อเอาหมูเยตีตาไปนึกก็ต้องถ้าเรายังต้องไปเจอมุบิเอ็งน่ะเปียเลยชิงเนี่ยถ้าบ่ต้องมาปิ่มะลงเปียไอ้ห่าเราอัญญาโหดาปัญญาโหดามาเตียเอาเปียไอ้ตะบ้าเราผุ่งเต็มเนี่ยเปียตะบ้าเราไปโอเคมาเลยเปียอันนั้นเนี่ยมาซะเลยอ่ะกูมาไปอ่ะเออซะเลยอ่ะบ่กูมาไปเลยสุดแล้วกันเนาะไอ้เว้ยเนี่ยผุ่งกันไปแล้วพอไปดาเลยกูมาไปแม
ye ku ma pi ya me so yin we de wo tan ne ma mi pho ne yaw shi de nwa chin ni saung la a le nwa chin ne ma em na ma yai san ne jo raw yi so de nwa yi paw shi de a la jo raw yi so de nwa yi ya wo nya lai yin de tu me ei wo mai lo tu ko yi so ga de ma mi ye jo raw yi ei mi la ba ba ye jo raw yi raw ei de pe me ei de me the mi the kwa do mi lo yin saung ya la paw ma mi ye pye chi wo jo raw yi ei mi la အဘကြီးကျူတော်ကြီးတော့အိတ်ပါလေကဲအိတ်တယ်ဆိုရင်တို့လည်းပဲမိငယ်ပြီးတော့အိတ်ကြတယ်ဟိဘနေတိုင်းနေတိုင်းဒီလုံငန်းတော့ပြီးဖြစ်သွားကြတယ်ဗာအားလေးပါအာငတရားပါဗျာကျူတော်ကြီးနဲ့မိနဲ့ဘာပဲကျူတော်ကြီးကိုလည်းနည်းနည်းကိုချင့်နေတယ်လို့ဘယ်နဲ့ကျူတော်ကြီးအိတ်မှာဟိုမိဖို့နေအောင်အိတ်ရမလားမတရားဘုမကြီးရတာကကျူတော်ကြီးကိုမိရမလားကိုချင့်နေတာဗာမိရဲ့အဲ့လိုမဟုတ်ဘူးကွာ เออดิจูรองนี่ก็ตู่มาเอ้ยเจนเนี่ยนัวดิก็หนอกเสียไปอ่ะจูรองนี้ไอ้มาเจนเนี่ยนัวดิเตยอ่ะมาแต่อย่างงาบ้าตีละเดมาเนี่ยตู่รามีเดียกันน่ะจูตองนี้เนี่ยตู่เนี่ยเปล่าไล่เนี่ยตู่รามีเดียตู่รามีเดียมาละๆไปเนี่ยตู่รามีเดียตู่รามีเดียเดี๋ยวลูกเงินเจี๊ยดเอ้ยเมดูอย่าสั่นตั้วซวยละไม่รู้จูรองนี้สิป่าวเปล่าไม่ป่าวไม่ป่าว อ่ามาๆๆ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 
ဒီမှာဆိုတော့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 
ဲ့ဒီပုဂ္ဂိုလ်ကအဲ့တော့လူအတိုင်းဝိုင်းရင်အပြစ်မဲ့ကိုဖြည်းဖြည်းနဲ့ရောက်သွားတာနော်အဲ့တော့မှတ်တာအဲ့တော့ငါးပါးတိလဆိုတာကအဲ့တော့သူတော်မင်းဒါလူနဲ့ဆိုင်ရာကျင့်ဝတ်မှာခြေခံငါးပါးတိလကတော့ကျင့်သုံးစောင့်သိနေအောင်နော်ကြိုးစားပေးရတယ်အဲ့တော့အဲ့ဒါတိလကျုတော်ရွှေဘုငါးပါးမှာရှင်းပါရှင်းပါမှာစင်ပါတစ်စင်းရင်တစ်စင်းဒါတိလကိုညာလေးကျင့်သုံးလို့ရတယ်တိလဆိုတာကာယကံကျန်းတမှုနဲ့ဝစီကံကျန်းတမှုကိုစောင့်ထိုင်ပြရ။အဲနောက်တစ်ခါဒီဘက်ကဘာဝနာရှုဖို့ပြောပါလေ။ဘာဝနာရှုဖို့ပါဗျာ။ပြောပါလေ။ဘာဝနာရှုဖို့ပါဗျာ။ဘာဝနာရှုဖို့ဆိုတာခန္ဓာပေါ်ဘာရောက်။မြင်ပါဗျာ။ပြောခန္ဓာပေါ်ဘာရောက်ပါလဲ။မြင်ပါဗျာ။ခန္ဓာပေါ်ရောက်ပြီးတော့တရားလို့ကျင့်သုံးနေတဲ့ပုဂ္ဂိုလ်ဆိုတာလက်ရှိခန္ဓာအကြောင်းကိုသိအောင်ကြိုးစားတာ။ကဲတရားလို့တရားပေါ်တရားနေတာခန္ဓာပေါ်နဲ့ပါ။ဟုတ်ပါဗျာ။ဒါနဲ့ကနာပိစာသုံးပါလို့ရဘယ်ဘက်မှာရှိတာလဲ။ဒါဆိုလည်းတော့ဝိညာဉ်၊ဉာဏ်ရော၊တဏှာရော၊တဏှာဝိညာဉ်
เจ้าเนี่ยไล่ชูเนี่ยชูเนี่ยนี่มันอุสบมาล่ะอุสบมาครับปาติสสาโลกาติสสาครับเฮ้ยยะเนี่ยทุกข์ติสสาตรงนั้นชี้ไล่တော့ยะเนี่ยขณะไม่โอชินเลยโอชินมาครับอนาชินเลยมาครับไม่เป็นอยู่เลยไม่อ่ะยะเนี่ยเกิดฉันน่ะล่ะซื้อยะล่ะซื้อยะซื้อยะล่ะโตอาตมนาคติสสาขณะอีกาปาติสสาโลกาติสสาครับดูดูยะเนี่ยล่ะเจ้าเนี่ยတော့ဒါကြောင့်တစ္ဆာတိကရုဏာမတိကရုဏာမတိကရုဏာတိကရာကတိကရာကံလုံးနဲ့ချိန်ကုန်တာကတိကရာဝိဇ္ဇာပစ္စယတိကရာဘေဝတ္တမတိကရာချုပ်ရတာအကြောင်းတရားလားဘယ်တော့မှချိန်ကုန်တိကရာဘာသစ္စာကွာတိကရာတိကရာကစင်ရဲ့ကြောင့်တစ္ဆာကအမှန်တိကရာကစင်ရဲ့ကြောင့်တစ္ဆာကအမပေါ်လိုက်တော့စေရသာမန်ကြိုင်းလေစေရသာမန်စေရသူဒီရသစ္စာပေါ်ရင်ဘာသစ္စာရဘုရားသစ္စာပြောပြဘာသစ္စာရဘုရားသစ္စာလက်ရှိဘုရားကိုမသိရင်ရှာလာနှစ်သက်တာလားဖြစ်ရပါဘူးကဲဒီမှာနှစ်သက်တာကတဏ္ဍာမြတ်မေတော်ဆွလနာကဘုရားပြန်လေအထုတာကဘုရားဘယ်ကွက်ထဲမှာဘုရားသူဒီရလားကျောင်းရလားမလာသစ္စာပါမလားသစ္စာပါမလားဘာသစ္စာပွားဘုရားသစ္စာပွားရဲ့ဘာသစ္စာရဘုရားသစ္စာရကျောင်းရလားကျူရလားဘုရားပါဗျာသိမလားအနာဂတ်မလားအနာဂတ်ပါဗျာသာတိပုဏ္ဏတိလုတ်ပြီလားဘယ်ကျတော့ဘယ်ကွက်ထဲမှာဘယ်ကွက်ထဲမှာဒီနေ့ကသန္တရာချင်းလည်းတဲ့ဘဝတွေကလည်းလားအများကြီးလားဘုရားပါဗျာသစ္စာဆိုတော့သမုဒိယသစ္စာဒုက္ခသစ္စာသမုဒိယသစ္စာဒုက္ခသစ္စာစေရကြောင့်ပွာလိုက်စေရကြောင့်ပြလိုက်စေရကြောင့်ပွာလိုက်စေရကြောင့်ပြလိုက်ပြောပါလေစေရကြောင့်ပွာလိုက်စေရကြောင့်ပြလိုက်စေရကြောင့်ပွာလိုက်စေရကြောင့်ပြလိုက်ဥဆောင်နာကဝိသနောက်လိုက်ကအဲ့နောက်လိုက်ကသင်္ခါရနောက်လိုက်ကဘာလဲသင်္ခါရဝိဇ္ဇာပစ္စယသင်္ခါရကျူရလာအကြောင်းတရားကအကြောင်းတရားပါဗျာဘာသစ္စာဘုရားသစ္စာဘုရားသစ္စာပါရင်ဘာသစ္စာရဘုရားသစ္စာပါဗျာခန္ဓာဘယ်နှပါဘာပါဗျာဘယ်ပညာလာကိုယ်တိုင်လာကိုယ်တိုင်ပါဗျာဘယ်ကိုယ်တိုင်ဘယ်ကွယ်ထဲမှာသင်္ခါရပါဗျာဘာသစ္စာဘုရားသစ္စာပါဗျာဘယ်ဒုက္ခခန္ဓာကြီးရပါကိုတရားဝတရားနဲ့ခန္ဓာကပရိစ္ဆာသုံးပါးနဲ့ပြောရင်နှစ်ခွက်ထဲမှာရှိတယ်။ဘယ်ခွက်ထဲမှာ?နှစ်ခွက်ထဲမှာ။နှစ်ခွက်ထဲမှာရတဲ့ခန္ဓာချမ်းသာတာဆင်းရဲတာ။ဆင်းရဲတာ။ဒုက္ခဒုက္ခသစ္စာကြီးဒုက္ခသာဒုက္ခသစ္စာကြီးပြည့်နေတော့ကိညာတတော်ဝဉာဏမကအမြဲနှိမ့်ဆက်တတ်တဲ့တဘောတိ၎င်းဒီနေ့တာမေသူငယ်လေးပါဝင်တော်ကောင်းနေတရားဝတရားနဲ့ချိန်မှာမကောင်းတဲ့ချိန်လားကောင်းတဲ့ချိန်လား။ဟုတ်ကောင်းတဲ့ရှင်တော်မှာဒီနေ့တရားနာတာတဏှာပြေလာပြီကျွန်တော်တို့ညောင်းလာညောင်းပါဘုရားအဲအားရမနာဘူးလားညောင်းပါဘုရားကောင်းနေမကြိုက်ဘူးလားညောင်းပါဘုရားချူဆောင်တော့ခေါ်ရဲ့နဲ့သူတို့ပုံဖြစ်နေတာကဲပုံပြီးတော့ဒီတော့ကောင်းတဲ့ရှင်တော်မှာနားလေရှင်နဲ့ပြတ်တယ်ခဲ့တာအောင်နေရတယ်ရတယ်ကိုယ်လည်းချမ်းသာတာဆင်းရတာဆင်းရတာဒုက္ခမနာကသစ္စာနာယိကပါတ္တိသာဘုရားသစ္စာပါဗျာတိရေဉာဏ်ကတိရေပါဗျာပြောပြောတိရေဉာဏ်ကတိရေပါဗျာဟာနေတော့အဝိဇ္ဇာကိလေသာတွေကသမုဒိယသစ္စာသမုဒိယတွေချုပ်ရသိရနေရကနိရောဓသစ္စာသစ္စာဟန်တဲ့ချက်နိရောဓခန္ဓာပေါ်ပါရောက်နိရောဓသစ္စာဒီချက်တရားနာပြီးတော့ခန္ဓာပေါ်ဉာဏ်ကိုထွက်လာတာဘာဝနာရွှေဘုံမြုံတယ်ပြောပါလေဒါကြောင့်ဒီရှိဦးတယ်မှာဒါနတဲ့တိလကခတ်တယ်တိလတဲ့ဘာဝနာကကတ်တယ်အခက်ဆုံးလုံလုံကိုလုံနိုင်တဲ့ပုဂ္ဂိုလ်ကလူမြတ်လူတော်ပြောပါရဲ့လေလူမြတ်လူတော်ပါဗျာအမြတ်ဆုံးပုဂ္ဂိုလ်တော်ဆုံးပုဂ္ဂိုလ်အကောင်းဆုံးပုဂ္ဂိုလ်ဖြစ်ခြင်းလေဆိုရင်ဒါနတဲ့ခတ်တယ်တိလရှိဦးကိုမြုပ်နိုင်တိလတဲ့ခတ်တယ်ဘာဝနာရှိဦးကိုမြုပ်နိုင်ရွှေဦးမြုပ်နိုင်ရပြောပါရဲ့လေ
loka le ma ni ba di loka ko chwe chi ba di so de tai me lou de lou kai de a lou de ka na ba lo san ya ni no a san ya de ni ya ma mi ba ye chi tu dia de ko le sat bo ni ba ni a na ta don lo chwe ti cha de ni ya ma ta ta mi ri ko le ta ma a di wa ta ta ma kaung nit da kaung ya ko nyun pya pyo ko le ma ni ba ni dana tila bhavana so de shi wo yi ko le myoun nan ko ma mi ba a lo myoun nan ni ya ma let shi khan na ko ba ya ma အဲ့တော့မစ္စတာခံရတဲ့ခန္ဓာကြီးကဘာသက်စာဘုရားသက်စာဘုရားမြေတို့တိရတာကဘဂဝါတေသောမြေဝိဒါရဏကိလေသာတွေကတမှုရတမှုရတွေချုပ်ရသိရမြင်ရတာမြင်ရတာသစ္စာဘုရားချက်မြင်ရတာသစ္စာဘုရားဆက်အောင်ကြိုးစားရတဲ့ပုံပါလူမြဲလူတော်ပြောလိုက်လေလူမြဲလူတော်ပြောလိုက်လေအဲ့တော့လူမြဲလူတော်တွေကကျင့်ဝတ်သုံးကိုဆောင်ရွက်ကြတယ်ဆောင်ရွက်တဲ့နေရမှာနံပါတ်1ကျွေးဟောင်းကိုဆက်မိဘကျိုးသူကိုလည်းဆက်တယ် အဲနံပါတ်1ကလည်းကကျွတ်တဲ့ချရတယ်ဒါတွေတပည့်တွေကတမန်အတိကကြားကြတယ်ကိုကိုယ်တိုင်လည်းကျွတ်တယ်ဆောင်ရွက်တယ်လမ်းကောင်းကိုလည်းညွှန်ပြပေးတယ်နောက်ရွှေပိုးလည်းမြုပ်တယ်ကဲရွှေမြုပ်နေတဲ့နေရာမှာဒါနတဲ့ခက်တဲ့သီလရှိကိုသီလတဲ့ခက်တဲ့ဘာဝနာရှိကိုကြီးတွေမြုပ်နေတယ်ဆိုရင်တော့တော်တော်လေးလူယုတ်လူမြတ်နဲ့မပါတော့အဲ့ဒီပုဂ္ဂိုလ်ကတော့လူမြတ်လူတော် အဲ့တော့လူမြတ်လူတော်ဖြစ်ဖို့ရတယ်ဒီနေ့မှစရိတ်ကောင်းမြတ်တဲ့လုပ်ငန်းကိုဆက်လက်ပြုလို့ဆောင်ရွက်နိုင်ကြပါသည်လို့တိုင်တွင်ကျင့်ဝတ်သုံးတွင်ကျင့်တဲ့စီဆိုတဲ့နေရာတော်များကြီးကိုဒီနေ့ပဲဆုံးသက်တာတုသုံးနေခေါ်ပါဘုရားရှင်ဘုရားရှင်ဘုရားရှင်ဘုရားအလုံးစင်ရမှာချင်းမြန်တာတာဖြင့်ဤဘဝဤခန္ဓာဖြင့်ဘုရောကောင်းရှင်တဲ့နာအရိယာစီ